stock မှာ invest လုပ်မယ်ဆိုလို့ရှိရင် S&P 500 index ကိုခြေရာခံတဲ့ investment မှာ long term invest လုပ်မှာဖြစ်တဲ့အတွက်သူ့ကိုလေ့လာဖို့ကဘာမှအချိန်ပေးစရာမလိုပါဘူးကိုယ့်ရဲ့ငွေကို ETF ထဲကိုထည့်ထားပြီးတော့ပုံမှန်လေး monitor လုပ်ပေးရုံနဲ့အချိန်ဘာမှသုံးစရာမလိုဘဲနဲ့ invest လုပ်လို့ရပါတယ်အင်ချမ်းမြေမှာ invest လုပ်မယ်ဆိုလို့ရှိရင်တော့ investor တယောက်အနေနဲ့အများကြီးလေ့လာရမယ်တကယ်လို့ကိုကအိမ်ဝယ်မယ်ဆိုလို့ရှိရင်ပထမဆုံး research လုပ်ရမယ်အိမ်ကပြုပြင်စရာတွေလိုအပ်တယ်ဆိုလို့ရှိရင်လည်း contractor တွေနဲ့ဆက်ဆံရမယ်ပြီးရင်အိမ်က long term rental လုပ်မှာဖြစ်တဲ့အတွက် tenant တွေကိုရှားရမယ်ပြီးရင်ဒီ tenant တွေကိုအမြဲတမ်း manage လုပ်ရမယ်ကိုကမလုပ်ချင်ဘူးဆိုလို့ရှိရင်လည်း property manager ငှားရမယ်အဲ့လိုမျိုးအဆက်ရရအားလုံးလုပ်ထားတာတော့မှအခြေအနေတွေကအမျိုးမျိုးပြောင်းလဲနိုင်တယ်အဲ့ဒါကြောင့်မလို့ဒီ time involvement မှာကြတော့ stock investment ကတာပါတယ်